ဟေးယောအလုံးပဲမင်္ဂလာပါကဲကျွန်တော်တို့ဒီနေ့ April 30ရက်နေ့ရက်ညနေပိုင်းအထူး special thing ကိုတခုတင်ပြဆရာရှိပါတယ်နော်ဒါကတော့ဘာလဲဆိုတော့ဂျင်တွင်းမြို့ကိုတင်ပြရရှိပြီလို့သိရှိရပါတယ်မကွေးတိုင်းနဲ့ချင်းပြည်နယ်ကြားမှာရှိတဲ့ကမ်ပလက်မြို့နယ်ကဂျင်တွင်းမြို့ဖြစ်ပါတယ်အဲ့ဒီဂျင်တွင်းမြို့အထက်မှာလို့ရေတထောင်နီးပါရှိတယ်လို့လည်းသိရှိရပါတယ်နော်အဲ့ဒီဂျင်တွင်းမြို့အလေးမှာဒါရေးပါတဲ့မြို့တစ်မြို့ဖြစ်ပါတယ်သူကဂျင်တွင်းတည်ကြမှာပါလေလာကြာတိုက်ခဲ့ပြီးမှဂျင်တွင်းမြို့ကိုတင်ပြရရှိရဖြစ်ပါတယ်ချင်းတွန်းလိုင်းရဲ့ဖွင့်နဲ့အေးအေးလေးပါတယ်လို့လည်းသိရှိရပါတယ်နော်စစ်ခွေဖက်မှတေဆုံသူမြပြတယ်လို့လည်းသိရှိတယ်စစ်ခွေဖက်မှ20កောင်ဖတ်မိတယ်လို့လည်းသိရှိရပါတယ်ကဲဒါဆိုတော့ကျွန်တော်တို့ပထမဆုံးကြည့်မယ့်ဗီဒီယိုကတော့3កောင်ဗီဒီယိုတစ်ခုဖြစ်ပါတယ်အောက်မှာကျွန်တော်စတန်လေးရေးထားပါတယ်နော်ငါဆိုင်လို့နော်တို့ကျွန်တော်မျိုးတော့နေရမသိဘူးပျော်ခိုင်းတဲ့စကားလေးတွေချက်လောက်နားဆင်ဟမ်တော့တန်းနေတာဩဒီရှာကောင်းတယ်ရှိဘူးဟုတ်ကဲ့တနင်္လာနေ့ပါဒီဦးမှာတော့ဒါလည်းတနင်္လာပါတနင်္လာပါဟုတ်ကဲ့တပည့်တို့တနင်္လာကဟဲ့အဲ့ဒီတနင်္လာကျောင်းအောင်ဆင်းတယ်ဆိုဟုတ်လားဟုတ်တင်တန်းကျောင်းကတနင်္လာပြီးတယ်ဟုတ်လားဟုတ်6လ7လတာမကြာဘူးဟုတ်6လတော့တနင်္လာပြီးတော့7လတာအရှင်းဟုတ်ဘာပြင်တော့တချက်တော့နောက်ထောက်ချင်အဲ့လိုထင်းလေးပိုင်းမရှိဘူးလားဟမ်ပင်လေးဖောက်ပြီလောလောလောဒေလောကျူလာမုတ်စားမယ်စိတ်တော့မုတ်စားချေမုတ်စားချေကလေးကစားနေကြပြစ်ကြောဖြီးစားဖြီးစားအေးစေးအလုံးအလုံးညဒီပတ်ကြီးလာတယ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 ်ချစ်ချာအာချစ်ချာတာကြီးလာတယ်ထောက်လိုက်ထောက်လိုက်ရေနော်အဲ့အဲ့မှမှန်စီရေဒီချတက်နင်းတာလုံးလည်းနေစလိတ်မြည်ချက်ငောက်လေးလာတဲ့လာလို့စလိတ်အရှိရဲစလိတ်အာအာရက်ဟမ်မဟုတ်နေတက်ရအနုဒီနေတက်နော်ကြီးမောင်ပါအဲ့ဘာသိပဲပြီးဟိုရှိတယ်ရှိတယ်ရှိတယ်တို့တို့ငါတို့ဘယ်နှပေါက်ပြစ်ထားလဲဒီဘယ်နှပေါက်ပြစ်ထားလဲငါတို့ဟမ်ဟာဘာမှမပြစ်ဘူးလားငါပြန်ကောင်းပြီးလားဒီကပြန်လာနေပြန်เดี๋ยวพี่ก็เปลี่ยนเอาชุบเปลี่ยนไว้อ่ะตะละเป็ดเนี่ยอืมใช่แล้วอชุยอชุยเอ๊ะยีตอกยีตอกเอ๊ะยีตองตอกตอกพี่ฉูได้มั้ยชุยอีซิเนาะบ้านผิวอีซิน่ะตอกจะตอกเอ๊ะตับเราเลยซ้ายดูดิตีซ้ายหมู่ตีซ้ายตีซ้ายหมู่38 38ตีซ้ายหมู่ก็เลิกลงซ้ำมาหัวอูเลยน่ะดีอยู่ยีเลยป่ะไอ้ตาเอ๊ะสลิดตาเนี่ยป่ะอะหลุผิดเนี่ยมาว่ะอย่างအဲ့အကုန်လုံးလေးဒီမှာကဖမ်းတာပေါ့ဟာအရှိကြီးလို့ဖမ်းလိုက်တာကိုတဲ့ဒီကချမ်းမြေအရှိတချက်လောက်ချက်ကြခြင်းနောက်ချက်ဒီလိုโอเคညာလာပြီအရှိစာပြီအရှိလောလောမုတ်နေကျွန်းတယ်မုတ်ကျွန်းကဦးလေးကိုဒီမှာကျန်ညာလေတက်လာอ่าพี่ๆชาเลยไอ้หล่อไม่ลงเลยนะซ้านี่เออครับเจ้าอูหมกอยู่ล่ะปิดหลุดๆจุยล่ะอืออาล้องโหเจซูติมาดิก็เปียวไปอาล้องอาล้องเจซูติมาอาหมกฉุยตอกฉุยตอกฉุยตอกไปมาปิบิเปียวมาปิดหลุดนี่นูอคูโลขวาเพียดาวะหลุดด้านน่ะซ้าตอกอ่ะดูจีนอกวางเออพี่ๆได้ปิดหลุดอาล้องญีโกมองนมอาล้องเจซูติมาดิမီးပေါ်မှာအားလုံးကျေးဇူးပြုပါတယ်။ Okay ။မင်း online မအီလို့ပြော။မင်း online မအီလို့မင်း online မအီလို့အေးမင်း online မအီလို့မင်း online မအီလို့တောင်းဆိုင်သားလီရဲတောင်းဆိုင်သားလီရဲအေးညာတော့ခုဒါကလာလူလူအဖွဲ့ကိုကျေးဇူးအများကြီးတင်ပါသည်။ကိုကလာလူအဖွဲ့ကိုကျေးဇူးဟာကိုကကိုမထက်လက်ကလာလူလူအဖွဲ့ကိုကျေးဇူးတင်ပါသည်။အေးမင်း online မအီလို့မင်း online မအီလို့အေးမင်းလုံးလုံးငါတေတော့မယ်။မင်းလုံးလုံးငါတေတော့အေးဒါပေမဲ့ငါညီကိုတွေငါ့ကိုမတက်ဘူးငါညီကိုတွေငါ့ကိုမတက်ဘူးအေးစီပဲနော်โอเคဝေးအေးစီဘာမှမဖြစ်ဘူးတချက်မှဟုတ်ကဲ့ပါပါရောဟုတ်ကဲ့ပါခါရဆာရပြီးမှာထုတ်ဟာခါရဆာပြန်မှာအေးရခါရဆာရထုတ်ပြီလားထုတ်ပြီလားသူခါရရွတ်မယ်လို့ခါရရွတ်မယ်ကျဲဟေးဒေါ်မဲလုံးမအေးလုံးဒေါ်မဲလုံးမအေးလုံးကျဲငါခေါ်တော့ပြောငါခေါ်တော့ဒေါ်မဲလုံးမအေးလုံးငါခေါ်ဒေါ်မဲလုံးမအေးလုံးသောမဲလုံးမေးလို့အပေါ်ကောင်ရှိပြီသောမဲလုံးမေးလို့အေးနေဒီဘက်လက်နေဘယ်စိတ်ကြဘယ်စိတ်ခုဘက်လုံးမေးလို့โอเคဒီလိုမှလက်ညှိုးနေ
အမြဲဦးထူချောင်မလုံးနဲ့နော်တဘောကြရခွာနော်ဦးလေးဦးလေးတဲ့ကဲတိတ်မရတော့ခွာစိတ်မကောင်းဘူးကဲနောက်ဗီဒီယိုမြို့တီရှာတော့ပြောသွားတဲ့မြောင်းနိုင်တော့အကြောင်းဒီမအလာနော်ဒီမင်းအွန်လိုင်းမင်းအွန်လိုင်းသူ့ကိုကတ်မိပြီးတော့အယိုးရင်စားနေကြတဲ့အုပ်စုတွေအဲတက်ထဲမှာလဲရှိကြတယ်အဲတက်ထဲမှာလဲရှိကြတယ်အထူးသဖြင့်ဒီဟွာတွေလည်းပဲအဲ့တိုင်းပဲဗာတက်မတော်သာမိတက်မတော်သာအဖဆိုတော့သူကကြွေးထားတဲ့ပုံစံမျိုးလှုပ်ထားတာလေအဲလှုပ်ထားတော့ဟွာတွေကလည်းအဟုတ်မှတ်ပြီးတော့တက်မတော်သာမိတက်မတော်သာအဖပြည်သူကြွေးတယ်ဆိုတာကိုသူတို့မသိကြအဲ့လိုလှုပ်ထားပြီးတော့ကြွေးနေတာလှုပ်နေတာလေအဲလှုပ်ပြီးတော့နောက်ပြီးတော့လည်းပဲဒီဘက်မှာကြည့်ပြန်တော့လည်းပဲအရက်ဖက်မှာလည်းပဲသူနဲ့မိပြီးတော့စားနေကြဝါနေကြအရဟိုဘလို့ပြောအချိုးမြတ်တွေခံစားနေရတဲ့သူတွေကအိုသူခေပဲရောက်ချင်တာပေါ့နော်အဲ့လိုကုမ္ပဏီတွေတို့ပါစသည်တွေအများကြီးပေါ့နော်အဲ့လိုတွေအဲ့ဒီသူတွေကလည်းပဲခရိုနီတွေတို့အဲ့ဓာတွေကလည်းပဲအဲပြောရင်တော့ဘုန်းကြီးမျက်စိတွေတော့ဓာတကတွေလို့မြင်တာပဲအေးလို့စောစောကလေးကဘုန်းကြီးတို့တွေ့နေတာပါနော်ဒီသူရရင်ရတားကောင်ရရင်ရမရတဲ့ဒီနေ့ကျရင်တော့ဓာတကတော့ခြိုင်တော့မှာပဲလို့တွေ့တယ်အခုစစ်တပ်ခြိုင်ခံနေရပြီအခုခရိုနီတွေလည်းခြိုင်ခံနေရပြီပိုက်ဆံထုတ်မထုတ်ဘူးလားမထုတ်ရင်တတ်ပြစ်တာမျိုးတို့အကုန်လုံးယူတာမျိုးတို့အကြောင်းမျိုးမျိုးနဲ့ဆွဲပြီးတော့လုတ်ပြစ်တာမျိုးတို့အကုန်လုတ်ကုန်ပြီလုတ်ကုန်ပြီဒါကြောင့်မရလာဓာတကခြိုင်ဆိုတဲ့ပုံမြင်ကခဏမှအဲ့ဇာလန်းကြီးကအကုန်လုံးပေါ်လာမရလာဓာတကခြိုင်နဲ့အဲ့လိုအမှန်တော့ဓာတကမဟုတ်ရတကတဲ့သူကသိနာမည်ရင်းလေးကရတကရတကဒါမဲ့ဘာမှကတော့ဓာတကလိုပဲအဲဓာတကီရီတွေနဲ့ရောသွားတယ်နဲ့တူတယ်မရလရတကခြိုင်ရတကခြိုင်လို့ပဲပြောနေကြတာဟုတ်အဲ့ဒီဂိမ်ကူးကစိုက်နေတာစိုက်နေတာအဲ့တော့စိုက်နေတော့သူနဲ့ပေါင်းမိတဲ့လူမှန်သမျှခွာခြင်းခွာမခွာရင်တော့သူတို့ခြိုင်ခံရမှာပဲလို့အဲ့ဒါပြောခြင်းတာအဲ့ဒီနေရာမှာဒါဇနီးဒယ်ဒီကတိတ်အခရာကြဇနီးဒယ်ဒီကဒီဟာကိုတိတိချာချာသိရင်ငါတို့ဘဝလည်းနစ်ပြီတန်ညာလည်းနစ်ပြီသူနဲ့ပေါင်းရတာတော့အဲ့လိုသိပြီးတော့ငါတို့ကငါတို့အပြင်းမရှာရင်အဲဒီလောက်ခါကတော့ငွေကတော့ဘာမှမခက်ဘူးဆိုတဲ့ဟာမျိုးကိုဇနီးတဲ့တီကသိပြီးတော့ကိုခင်မုန်းကိုချော့တိုက်တွန်းပြီးတော့ဒါပြည်သူစစ်သားလုပ်ဖို့တိုက်တွန်းရင်အဲဂုံလဲရှိသေးတယ်နောက်ကိုဘဝလဲကျဉ်းနှက်သေးတယ်ပြည်သူကိုကာကွယ်ရတဲ့ဘဝဟိုပြည်သူကိုရဲဆက်ဆက်တတ်ဖြတ်ရတဲ့ဘဝနဲ့ရတော့ဘလို့မှမရှင်နိုင်ဘူးပြည်သူကိုတတ်ဖြတ်တဲ့ဘဝကမကောင်းတဲ့ဒီအပေကိုရောက်မှာငရဲကိုရောက်မှာငရဲကိုနှစ်ပေါင်းများစွာကျက်မှာဒီပြည်သူကိုကာကွယ်တဲ့ဘဝမျိုးကအများကြီးဒါကောင်းမှုကုသိုလ်စိတ်တွေဖြစ်ပြီးတော့ကောင်းတဲ့စိတ်တွေဖြစ်ပြီးတော့ကောင်းတဲ့ဒီဘဝတွေအများကြီးတန်မြန်မှာကိုဖြစ်နိုင်တယ်ရနိုင်တယ်ဒါကြောင့်မလို့ဇနီးတွေကအင်မတန်ခရာကြပါတယ်ခင်မွန်းတွေလုံနေတယ်ဆိုတာဇနီးတွေကပါမှိုင်းမိနေတော့ပူဆုပ်ကုန်တာဇနီးတွေကအကုန်အမှန်တိုင်းမြင်ပြီးတော့ငါတို့ဘဝတော့အန္တရာယ်ကျရောက်နေပြီလို့သိမြင်လို့ရှိရင်ဒါကုတ်ခင်မုန်းကိုတေချာနားချရင်ဒါပြောမယ်ဆိုရင်ပြည်သူစစ်သားဘဝကိုရောက်လာပြီးတော့ဒါပြည်သူတွေရဲ့ဂုဏ်ပြုခြင်းပြည်သူတွေရဲ့စောင့်ရှောက်ခြင်းပြည်သူတွေရဲ့နှိုးထွေးစွာကြိုဆိုခြင်းတွေကိုခံယူရမှာကိုယ့်ဘဝလည်းကျေနပ်စရာအပိုင်းတွေဒါလာတော့မှာဖြစ်တယ်။နောက်ဒီဒေါ်လာရေးကြီးနဲ့အတူတူကိုယ့်ဘဝကိုထူထောင်လို့အင်မတန်ကောင်းမဲ့ကိစ္စဖြစ်တယ်။ဒီလိုသာမဟုတ်ရင်တော့ဒါအင်မတန်ကိုမတွေးဝင်စရာကြီးကိုဖြစ်နေပါပြီ။အဲ့ဒါပြောချင်တာပါ။ဒါမိုက်တယ်ကွာ။ဒါလေးစားတယ်ကဲနော်ဗီဒီယိုအူချင်းပြောတဲ့မအလာနဲ့တရုတ်အကြောင်းတို့ပြောချင်တာကဒီမင်းအွန်လိုင်းနဲ့ဒီတရုတ်နဲ့ကဟုတ်တယ်အပြားဟာဟုတ်နေတာသူတို့ဒီတရုတ်ကအာဆီယံနိုင်ငံမှာလည်းရှိကြည့်လေအာဆီယံအဖွဲ့နိုင်ငံနေမှာလည်းတချို့အာဆီယံအဖွဲ့ဝင်နိုင်ငံတွေကဒီစစ်ဒီမင်းအွန်လိုင်းရဲ့လုပ်ရကောစောင့်ချတယ်လက်မခံဘူးသူဖြည့်စင်ကြည့်လေဒီတရုတ်ကကန့်လန့်ကန့်လန့်ကန့်လန့်လုပ်တာပြည်တွင်းရေးဝန်မဆိုးရပြည်တွင်းဝန်မဆိုးသူကဝန်ရှုံနေတာอืมวนองเซนนี่ล่ะโอเคมาบีโวเปียวไล่ดูเปียซีลุ่ดะแท้มาอืมเมียออนไลน์เนี่ยวะญีโกมองธรรมตอดาเลยติติตะยุบป่ะอืมอาเซียนมาซอลเลกันลังกันล่ะโอเนงามาซอลเลกันลังกันล่ะปีตุ้ยเยปีตุ้ยเนี่ยปีตุ้ยเยซอลีบรอวงมาบีมาบาริชอเปียวมาแล้วไม่ติตายนาดิเยวะบ่แต่คว้าผู่ซองเนี่ยเนี่ยมาเลยติตะยุบจ่ออะหมายหนองนี่ล่ะอะคูเกยละติตะยุบจ่อหนองนี่แหละเอ้านั่นน่ะไม่ซ่องไหนหรอกเกยเนี่ยวนซอไล่ดาပတ်စံလည်းမြင်နေတာအခုသိနေတယ်အခုသိသွားတာစိုးစောပုံမှန်တင်မယ်အခုသိသွားမှအဲ့စစ်သားတွေတယောက်နဲ့ကပြေးသွားတယ်မရတော့ဘူးလေဟာခေတလိစီခေတလိစီပေါ့ကခေရဲ့ခေရဲ့ယူရဲ့ခေရဲ့ရေပေါ့ခ
ကရင်နေရဲ့ကရင်ရဲ့ချင်းရဲ့ကရင်ရဲ့အဲ့ဒါဟာအမေရိကန်ကဟာသူ့တွေ့ဆုံဆွေးနွေးတာနဲ့တရုတ်ကပြားနေတာဥပမာကေကလည်းသူကတရုတ်တဲ့သူကတန်တမရေးလုံသွားလို့အဲဆိုလို့အမေရိကန်နဲ့လုံသွားလို့ရှိဘူးဟာစစရဖို့စီးဖို့စီးဖို့ကူတာလက်နဲ့ခဲရန်တဲဆောင်ရင်အဲ့ဒါလည်းဆိုတဲ့ဥပမာအမေရိကန်လာပြီးခါမှမှလက်နဲ့ဆဲအောင်နေဖွက်မြအစ်မြင်ပါညာခုကလုံပလိုက်တရုတ်ကတည်းကမြန်ခုံးလုံးတလေသူလုတ်ချက်လို့လို့မရပါဘူးလို့လေသူလည်းအဲ့ဒီဟာအမေရိကန်နိုင်ငံခြားဝန်ကြီးလာမြကေသတိစီနဲ့တွေ့ဆုံတဲ့ဆိုနာမည်ထွက်ရတဲ့တရုတ်နိုင်ငံခြားဝန်ကြီးကတော့ဟိုပြည့်တည်ပြည့်တဲ့နိုင်ငံကပြည့်ပြီးဟိုဟာပြည့်တဲ့တရားပြည့်လုံနေတရုတ်ကကျွန်တော်မြန်မာလူပြောတဲ့ပုံမှာတော်တော်လေးကိုယုတ်တာနော်မြန်မာရဲ့တန်ဇာတာဟိုတယ်မြတ်အကိုယူတယ်ဒါပေမဲ့ကျွန်တော်တို့မြန်မာလူမျိုးကိုဆန်တဘူးမပူညီဘူးဟုတ်တယ်ကျွန်တော်မြန်မာနိုင်ငံမှာတောင်ကုန်းနေကိုလက်ညှိုးသုံးပြီးစစ်သားနဲ့ပေါင်းမှာဟိုလှုပ်ချင်လှုပ်တယ်အဲ့မြေစာကိုကျွန်တော်မြေပေါ်မတင်ဘူးမြေစာကအစအကုန်ဟိုသူ့နိုင်ငံကိုတဲတာသူ့နိုင်ငံကလည်းသူမြန်မာပြည်ထဲမှာချီးပါသူ့ချီးကိုသူပြန်တယ်ပြီးခါမှာဟိုဘက်နိုင်ငံမှာတပုံးကိုတရုတ်ဝင်ဖက်ဆယ်နဲ့ပြန်ရောင်းတာအဲ့လောက်ထီကိုမြန်မာပေါ်မှာဟိုစောက်ပြင်းရိုးတတယ်အခုစိပေးဒုက္ခတဲ့ဒီဆိုခြံစည်းဟိုနာကတည်းကတိုင်းတိုင်းတိုင်းနဲ့ပြစ်တယ်အမတတ်မိသားစုတွေဟိုထဲမှာထားမှာဟောသမင်းကျင်းနေတဲ့သူကသမင်းပေါင်းအိုးကြီးနေတဲ့အမဝါဝါတို့လိုက်ပို့တာတဲ့ဥမာခါးဒီနဲ့အလောက်ထင်းစစ်တပ်နဲ့ပေါင်းတော့ဘာဖြစ်လို့ဆိုစစ်တပ်နဲ့ပေါင်းရင်ကလိန်စားလို့ရမှန်တည်တယ်။ညာစားလို့ရမှန်တည်တယ်။ဥဒန်းဆွေခိကရရကျွန်တော်ကောင်းအောင်တည်တယ်။ဒီတောင်ကိုကိုကြီးလိုချင်နေဆိုလက်ညှိုးထိုးတာနော်။စောက်တေးယူကလက်ညှိုးထိုးတယ်။အမတို့ကငါတို့ကားအစည်းပေါင်းဘလောက်ဟုတ်ကောပေးမယ်လက်ဆောင်ပေးမယ်ဆိုမှထိုးလိုက်တော့ကျွန်တော်မြန်မာတည်းအတည့်အတိုင်းပဲလေလက်တူလက်သားတွေကဟောကောင်းဆောင်လို့တော့လင်းလို့လင်းမှမသိတဲ့ဘောတူလိုက်ပြီဆိုတော့ပြန်သွားတယ်ပြန်သွားတော့တရုတ်နိုင်ငံမှာသူကားတင်ကျင်းပို့ပြီးသားဟိုဟာဖိုးကားတွေကိုဆေးပြန်တော့အင်ဂျင်ဟိုဟာကြပြီးအကြပြီးသားပြန်တာပြီးခါတန်းစီပြီးခါမပေါင်းလာလဲအခုစစ်သားတွေတုံးနေတယ်ဖိုးကားတွေဆိုတာတော်တော်လတ်တော့ဒီတော့ဆိုတွေ့ရဟိုဒီဆွဲကားကြီးတွေမှာစစ်သားတွေပြေးထွက်တာဒီဥဒန်းဆွေလက်ထက်ကြမှာဒီဖိုးကားတွေကတရုတ်ကလက်ဆောင်ပေးလို့ဆိုမှပို့လာတာနော်အဲ့ဖိုးကားတွေစပို့လာတာတော့မကြသေးဘူးဆိုတော့ဒီတရုတ်ကအဲ့အစုတ်ဒီကိုပြပြီးခါပဲကျွန်တော်မြန်မာရဲ့တန်မြန်မာမြေရဲ့တန်စားတဲ့ခိုးတုံးနေနဲ့ကြောင်းပြောကျွန်တော်တို့စိတ်နာလာတာအခုဒီလောက်စိပေးဒုက္ခတွေရောက်နေလဲကြားတယ်မင်းကမကူညီဘူးဗျာစစ်တပ်ကတော့အပန်ပေါ်နေတော့တို့ကြောက်ရတယ်အခုလဲရုံးပိုပြစ်တယ်ဟာစစ်မြင်အများကြီးကူညီဗျာအဲ့ကြောင့်ကျွန်တော်ဖဲ့တာအကောက်ကတော့ဘယ်လိုလာအောင်မလဲမသိဘူးကောက်ပြစ်သွားတော့မယ်တယောက်ဆိုတော့ကောက်ခဏပြစ်တယ်တဲ့နော်အော်မြန်မာစစ်တပ်ကတွေကတယောက်ကတော်တော်လက်တွေပေးတာပေါ့နော်ခုမှပဲတည်တယ်ကွာဖြစ်လည်းဖြစ်နိုင်ပါတယ်ဦးချင်းကသူတော်တော်တည်တယ်အဲ့ဒီကြောင်းတွေပေါ့နော်စစ်သားဟောင်းလေးကောင်ကစစ်သားဟောင်းတည်မှာပါယုံပါတယ်ဟုတ်ကဲ့ပါတော့ငချင်းတို့ဒီနေ့တော့ဒီလောက်ပါပဲနော်ကျမရေခွေးကြပါ I love you all God bless you all မနေ့ပန်တည်တဲ့အတိလေးနဲ့လာတက်မှာဖြစ်ပါတယ်